အလုံးမင်းင်္ဂလာပါဒီနေ့ဗီဒီယိုလေးမှာဖုန်းအားသွင်းနေနေတဲ့မိတ်ဆွေတွေနဲ့ဖုန်းအားသွင်းတဲ့အခါမျိုးမှာမလိုအဖယ်နဲ့ကြန့်ကြာနေတတ်တာမျိုးတွေကျွန်တော်တို့ဖုန်းဘက်ထရီအားမခံတဲ့မိတ်ဆွေတွေအတွက်ဆိုရင်ပို့ပြီးတော့အင်ပြေလေးမယ်အဲ့တော့ကျွန်တော်တို့နောက်တဲ့ကျွန်တော်တို့ဒီ mobile legion တို့လို့ပက်ချီ mobile တို့လို့ဒီလိုမျိုး online graphic game တွေကိုကစားတဲ့အခါမျိုးမှာကျွန်တော်ရဲ့ဖုန်းတွေကမလိုအဖယ်နဲ့ overheat တက်ပြီးတော့ဖုန်းရမ်းပူတာမျိုးတွေအတွက်လည်းအင်ပြေစေမယ်နီလန်းလေးဖြစ်တဲ့ပေါ့နော်အဲ့တော့ကျွန်တော်အခုပြောပြမဲ့နီလန်းလေးကလူတိုင်းနဲ့အလွယ်လွယ်ကူကူလိုက်လုပ်နိုင်တဲ့နီလန်းလေးဖြစ်တဲ့အဲ့တော့ အလုံးရအဆင်ပြေစီမယ်လို့မျှော်လင့်မိတယ်။အိုကေဆိုတော့ကျွန်တော်တို့ဒီနေ့ဗီဒီယိုလေးကိုစလိုက်ရအောင်။ဓမ္မစောတစ်ချက်အနေနဲ့ကျွန်တော်တို့ရဲ့ဖုန်းရဲ့ notification ဖုန်းပါလေးကိုတစ်ချက်ဆွဲချလိုက် notification ဖုန်းပါကိုဆွဲချလိုက်လို့ရှိရင်စင်ဆိုတဲ့កောင်ကြီးပွင့်နေမှာဆိုလို့ရှိရင်စင်ဆိုတဲ့កောင်လေးကိုបိတ်ထားပေးဖို့ ਲੋ အပ်တယ်។ဒီစင်ဆိုတဲ့កောင်ရဲ့အလောလောပေါ်တော့ဒီ Google code လေးပါတယ်တောင်းတဲ့အခါမျိုးတွေမှာပဲစင်ဆိုတဲ့កောင်ကိုပြန်ဖွှင့်ထားသင့်တယ်။လောလောဆယ်မှာတော့ဒီစင်ကိုបိတ်ထားပေးဖို့ ਲੋ အပ်တယ်។ နောက်တစ်ချက်ကကျွန်တော်တို့ GPS GPS dot location တို့မိတ်ဆွေတို့ရှိမှဖွင့်နေမှာဆိုလို့ရှိရင်လေ GPS တို့ location တွေကိုပိတ်ထားပေးဖို့လိုအပ်တယ်။ဒီ GPS dot location တို့ရဲ့အလွတ်လပ်ပေါ်ကတော့ကျွန်တော်တို့ Google Maps တွေသုံးတဲ့အခါမျိုးတွေနဲ့ Mobile Legend နိုင်ငံတွေပါချိန်တဲ့အခါ location တွေပါချိန်တဲ့အခါမျိုးမှာပဲပြန်ပြီးဖွင့်မထားပေးသင့်네။ဟုတ်ပြီကျွန်တော်နောက်တစ်ချက်ကတော့ကျွန်တော် Airplane mode Airplane mode လေးကိုဖွင့်ပြီးတော့အသွင်းချင်းအားလေကျွန်တော်တို့ရဲ့ဖတ်ချာဂျင်းစနစ်ကိုရရှိစေပါရတယ်။ တက်တော့တနည်းအားနဲ့ရရှိစေပါတယ်။ဒါပေမဲ့ကျွန်တော်တို့ဒီလို average mu ကိုဖွင့်ပြီးတော့အာသွင်းထားမယ်ဆိုလို့ရှိရင်ဆက်သွယ်မှု area ပြင်ပကြီးဖြစ်နေတာဖြစ်တဲ့အတွက်ဖုန်းနဲ့အ NEAR အလုံးလုံးနေရတဲ့မိတ်ဆွေတွေဖုန်းဆက်သွယ်မှုတွေနဲ့အ NEAR ချိတ်ဆက်နေရတဲ့မိတ်ဆွေလို့ဆိုရင်တော့ average mu ကိုဖွင့်ပြီးအာမသွင်းဆိုရင်မအောင်ဒါတော့ကျွန်တော်တို့ပထမဆုံးတစ်ချက်ဖြစ်ပါတယ်။ဒုတိယတစ်ချက်အနေနဲ့ကကျွန်တော်တို့ရဲ့တင်းပေါ့နော်။ကျွန်တော်တို့ရဲ့ဖုန်းမှာတုံလာတဲ့ AMI ဘိုင်းတင်းတွေက update မဖြစ်တာမျိုးတွေဖြစ်တတ်တယ်။အဲ့တော့ကျွန်တော်တို့တင်းတွေကိုတစ်ချက်တွားလိုက်မယ်။ တဲ့နေအောင်ရောက်လာလို့ရှိရင်ကျွန်တော်တို့သုံးနေတဲ့သင်းလေးတွေထဲကိုတစ်ချက်ဆက်သွာလိုက်မယ်။အဲဒီထဲမှာကျွန်တော်တို့သုံးနေတဲ့သင်းလေးတစ်ခုခုကိုဝင်ပြီးတော့ဒီအောက်နာမှာရှိတဲ့ကျွန်တော်တို့အပရိုင်းဆိုတဲ့ကောင်းလေးတစ်ချက်ပေးလိုက်မယ်။ဟုတ်ပြီဒါလို့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီအပရိုင်းကိုဘာကြောင့်ပေးရတယ်လဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဖုန်းညီကအကြောင်းအမျိုးမျိုးကြောင့် Festival Resort ခြတာမျိုးတွေဒီ Ronnie Bar တွေပြောင်းတာမျိုးတွေနဲ့ကျွန်တော်တို့ဒီဖုန်းမှာဝယ်ဝယ်လာခြင်းအခြေအနေမျိုးတွေမှာဆိုရင်ကျွန်တော်တို့ရဲ့ဒီ IMEI သင်းလေးတွေက activate မဖြစ်တဲ့အတွက်သူ့ရဲ့ system binding ဒီလေကောင်းကောင်းကြီး လုံးလုံးမလौတာမျိုးတွေဖြစ်တတ်တယ်။ဒါကြောင့်မလို့ကျွန်တော်တို့အသွင်းနဲ့အခါနှောင်းလေးကြံ့ကြာနိုင်တာလည်းကျွန်တော်တို့ဒီတင်လေးလေးကြောင်းလဲဖြစ်စီနိုင်ပါပါလေ။ဟုတ်ပြီဒါကတော့ကျွန်တော်တို့ဒူရီယာတျက်တျက်ယာတျက်ချက်နေတဲ့ကျွန်တော်တို့ရဲ့စက်တင်တွေကိုတျက်ချက်သွားလိုက်စက်တင်တွေကိုရောက်လာလို့ရှိရင်ကျွန်တော်တို့ဒီအောက်နာလေးမှာရှိတဲ့ဘက်ထရီယံပေါ်ဖော်မန့်စ်ဆိုတဲ့ကောင်လေးကိုတွေ့ရလိမ့်မယ်။43လေးမျိုးနော်။43ပုံလေးနဲ့အိုက်ထားဝင်လိုက်မယ်။ဝင်ပြီးရင်ကျွန်တော်တို့ကဒီအပေါ်တောင်းနာလေးမှာရှိတဲ့ဒီစက်တင်လေးကိုတျက်ချက်သွားလိုက်။စက်တင်လေးကိုရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဘက်ထရီဆေးဗာဆိုတဲ့ကောင်လေးရှိတယ် app very receiver ဆိုတဲ့ကောင်လေးတော့ဝင်လိုက်မယ်ဝင်လိုက်လို့ရှိရင်ကျွန်တော်တို့ဒီ MIUI very saver ဆိုတဲ့အကွက်ထဲမှာ laptop အနေနဲ့ list f ဒီပေါ့နော်ဒီအတထဲမှာဆိုလို့ရှိရင်ကျွန်တော်တို့ verify ကိုယ့်ရဲ့ phone battery ကိုအများကြီးအလုံးလုံးနိုင်တဲ့ f ဒီပါဝင်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်အခုလုတ်ပြမယ်လုတ်ဆောင်ကြလေးအတိုင်းလုတ်ဆောင်ထားစီချင်တယ်အဲ့တော့ကျွန်တော်တို့ phone ရဲ့ very a ကိုအများကြီးအလုံးလုံးနိုင်တဲ့ at ဒီကတော့ကျွန်တော်တို့ဒီ VVIAN ပေါ့နော် VVIAN အတော့များတဲ့ app ဒီ VVIAN နဲ့ကိုဒီချောတစ်ချက်သွားလိုက်မယ် တော်ပြန်ဒီအောက်ရှိနာမှာရှိတဲ့ကျွန်တော်တို့ကဒီ restrictive background app ဆိုတဲ့កောင်လေးရှိတယ်။ restrictive background app ဆိုတဲ့កောင်လေးကိုတစ်ချက်နှိပ်ထားပေးခြင်းအပြင်ဒီ app တော့ကျွန်တော်တို့ရဲ့ phone battery ကိုအခြွေတရာရောက်ပြီးတော့ဒီ app မှာကျွန်တော်တို့နောက်ခံမှာ run နေတဲ့កောင်လေးကိုလည်း dropdown တနေရာနေပိတ်ပေးနိုင်တယ်။အဲတော့ကျွန်တော်တို့ကအတော့ဒီမှာတော့အသုံးများပြီးတော့ battery အကုန်နိုင်တဲ့ app တွေကိုကျွန်တော်အဲ့လိုជွေးပြီးတော့လုံလိုက်မယ်။ဒါဆိုရင်ကျွန်တော် Telegram တို့ Facebook တို့ Viber တို့ကအသုံးများတဲ့ app တွေဖြစ်တဲ့အတွက် ကျောင်းအတုံးកောင်ရွေးချက်ပြီးလှုပ်လိုက်တယ်။ဒါဆိုရင်ကျွန်တော်တို့လှုပ်လိုက်ရင်အဖကတုံးកောင်ပြီးရင်ကျွန်တော်တို့ဒီမှာ list တန်းမှာရောက်ရှိသွားတာကတ်စတမ် list ထဲကိုရောက်သွားနေပြီ။ဟုတ်ပြီဒါကကျွန်တော်တို့ကတတိယတစ်ချက်နောက်တစ်ချက်အနေနဲ့ကလည်းကျွန်တော်တို့က setting နဲ့ကိုပြန်သွားလိုက် setting နဲ့ကိုရောက်လာပြီဆိုလို့ရှိရင် auto start ဆိုပြီးတော့ရိုက်ချလိုက် auto start ဆိုပြီးရိုက်ချလိုက်လို့ရှိရင်ကျွန်တော်တို့ဒီလိုမျိုး auto start ဆိုရကောင်လေးတွေ့ရနိုင်မယ်။မိတ်ဆွေတို့အဲ့ဒီ auto start ထဲကိုသွာလိုက် auto start ထဲကိုသွာလိုက်လို့ရှိရင်တချို့မိတ်ဆွေတွေ yeah form မှာဆိုလို့ရှိရင်ဘလိုမျိုးလေးဒီ la ပွင့်နေတက်မလဲဆိုတော့ကျွန်တော်တို့ဒီလိုမျိုး auto start လေးတွေဒီ la ပွင့်နေတာကိုရှိရတဲ့ဒီလိုလစ်ထဲမှာရှိရတဲ့အဲ့လိုရှိခဲ့မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ auto start တွေအကုန်လုံးဖြုတ်ချပေးဖို့လိုအပ်တယ် auto start တွေဆိုတာလည်းကျွန်တော်တို့မလိုအပ်ဘူးကျွန်တော်တို့ app ကိုအလိုအလျောက်ရတဲ့အခါမျိုးမှာသုံးစေခြင်းနဲ့ auto start တွေကမလိုအပ်မလိုအပ်ဘဲနဲ့မပွင့်စေခြင်းဘူးနောက်တစ်ချက်ကကျွန်တော်တို့ရဲ့ phone internet လေးကိုတစ်ချက်ဖွင့်လိုက် internet လေးကိုဖွင့်ပြီးသွားလို့ရှိရင် Google Play Store တဲ့ကိုဝင်လိုက် Google Play Store တဲ့ကိုဝင်ပြီးသွားလို့ရှိရင် very doctor very ဒါကြဆိုတဲ့ကောင်လေးကိုရှားလိုက် very doctor very charger အဲ့ကောင်လေးကိုကျွန်တော်တခြားရိုက်ရှားလိုက်ရိုက်ရှားလိုက်လို့ရှင့်ကျွန်တော်ဒီလိုဒူရီယာနေရာမှာတွေ့ရလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီကောင်လေးကိုဒီကျွန်တော်ရဲ့ဖုန်းမှာ install လေးသွင်းမိလိုက်အကယ်၍ Google Play Store မှာမရှိရင်ဒီကျွန်တော်တခြား link နဲ့ video ရဲ့ description မှာ link ထည့်ပေးထားတယ်မိတ်ဆွေတို့အဲ့ရ download လုပ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ကဒီ app လေးရဲ့ကောင်ချိုဒီ app လေးရဲ့အလုပ်လုပ်ဆောင်ပုံလေးကိုတခြားရှင်းပြပေးပြီးမယ် okay ဒါဆိုလို့ရှိရင်ကျွန်တော် open လေးတခြားလောက်လိုက်မယ် အဲ့တော့ဒီအတိုင်းလေးကအရင်ဟိုအထောက်ကိုပြုတ်ရဲဘလောက်တိအထောက်ကိုပြုတ်ရဲဆိုလို့ရှိရင်ကျွန်တော်တို့ပြီးမှဆက်ပြီးတော့ရှင်းပြပေးခြင်းပါတယ်။ Okay ဒီလိုမျိုးကျွန်တော်တို့ဒီ app လေးတော့ဝင်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ fit noun ဆိုတာလေးရှိတယ်။ fit noun ဆိုတဲ့ကောင်လေးကိုတစ်ချက်ကလစ်ပေးလိုက်။ Okay တန်းပြသွားပြီးဆိုလို့ရှိရင်ကျွန်တော်တို့တွားသိတဲ့ကောင်ကနောက်တစ်ချက်က setting နဲ့ကိုတွားလိုက်။ဒီအောင်နာလေးမှာရှိတယ် setting လေးပေါ့နော်ခရမ်းရောင်လေးနဲ့ setting နေ့ရဲ့ man နေတဲ့ဟိုတွားလိုက်။ setting နေ့ရဲ့ man နေတဲ့မှာဆိုလို့ရှိရင် auto kfg လာတွေ့ရလိမ့်မယ်။ Auto KFG ပိတ်နေမှာဆိုလို့ရှိရင် Auto KF ကိုတစ်ချက်ဖွင့်မိထားလိုက်။ဘာကြောင့်ဒီကောင်လေးက Auto K ကိုဖွင့်မိထားလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဖုန်းရဲ့ lock screen ပေါ့နော်။ lock screen ဆိုတာကျွန်တော်တို့ရဲ့ဖုန်းရဲ့ sleeping ခဏလုံနေတဲ့အချိန်အပီးမပိတ်တဲ့အချိန်မျိုးတွေမှာဆိုလို့ရှိရင်တော့မှသူကဒီ background မှာတက်ပြီးတော့အလိုလိုနေတဲ့ auto run ပေးနေတဲ့ system ဒီ app တွေကိုလေ ऑटोमेटिक ကျွန်တော်ပိတ်ပေးလိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ဖုန်းအားကိုတတ်တာစေတဲ့အပြင်ကိုကျွန်တော်တို့ဖုန်းပူတာတွေဘာတွေပါကျွန်တော်တို့ကင်းဝေးစေတယ်။ဒီအချက်ကလည်းအရင်ကောင်းဝင်တဲ့အချက်လေးအခုဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ Auto Gf လေးကိုဖြန့်ပေးထားတဲ့နယ်လို့ကြံပေးစီပါမယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ app လေးအတွက်ကတော့ video အောက်မှာ discussion link လေးချော်ပြထားတဲ့မိတ်ဆွေတို့အရာနေပြီးတော့ဝန်ဒေါင်းလိုက်ကျွန်တော်ပြပြပေးတဲ့အချက်လေးတွေကဒါလူတိုင်းနဲ့အလွယ်တကူလိုက်လုပ်နိုင်တဲ့လူတိုင်းနဲ့အဆင်ပြေလိုက်လုပ်နိုင်စေတဲ့အချက်လေးတွေဖြစ်ပါတယ်။ဒါကြောင့်မလို့ဒီအချက်လေးကိုလှုံ့ဆောင်နိုင်မယ်ဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့ phone battery ပူတာ嘞ကျွန်တော်တို့ phone battery ပူပြီးတော့ over heat ဖြစ်ပြီးတော့ကျွန်တော်တို့ phone တွေပေါ့เนาะ gain တွေပါတယ်စားတဲ့အခါမှာလဲကျွန်တော်မလိုအဖက်နဲ့ဒီလို notification တွေဝင်လာမျိုးတွေအတွက်လဲပြန်ဝင်စီတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ phone battery အသွန်းတဲ့အခါမှာမလိုအဖက်နဲ့အားကကျန်ကြာ ran မျိုးတွေပေါ့เนาะဥပမာကျွန်တော်တို့90ရာခိုင်နှုန်းက twin လိုက်လို့ရှိရင်90အားနေမတက်တာမျိုးတွေအလိုမျိုးတွေ chat တွေကိုဒီ chat လေးကျွန်တော်လော့ဆောင့်ပေး ပြရတဲ့အချက်လေးအတိုင်းလုံးဆောင်လာမယ်ဆိုရင်ဒါဒီချက်တွေအကုန်လုံးဖြည့်စင်းသားဖြစ်ပါလိမ့်မယ်။ Okay ဒါဆိုရင်ကျွန်တော်ရဲ့ဗီဒီယိုဒီအတွက်လေးရတော့ဒီလောက်ပါပဲ။နောက်ဗီဒီယိုမှာကျွန်တော်တို့ပြန်လဲဆုံတွေ့ကြတာပေါ့။အားလုံးစင်ကြပါစေ။အားလုံးဘိုင်ဘိုင်။